surprise Peru bapa mati, Amelia mati bu, no. Di luar di sini, tapi mati luar jauh lagi. Di luar hilang, ada lagi. Eh, anu mew. Peru mew di Cina lah, ibu. Ni Cina. เราทำเนี่ยดีก็รอที่ดูพี่ผู้หรืออย่างไรจู่ๆก็ยังไงวะเนาะคุณมีโอกาสไปดูตัวเราแล้วไปดูมอเรียลเมนต์มีเรียลเมกเกอร์เซียนนั่งยันโจเรียลมีเรียลเรียลปริตเตอร์เรียลเทปเรียลอารมณ์เจ้าตัวที่ไหนดูอารมณ์เจ้าตัวจะมาเรียลดูที่ไหนสบายก็จะมาเนี่ย พี่จะน้องเมย์จะน้องยามาลีบ้านเนาะพี่จะน้องพี่อุ้ยชัวจะน้องเมย์มาเว้นมาว่าจะน้องยามาเนี่ยมาแปลงอีผิวว่าพี่ว่าได้ใช่ตาลีดูเล็บพี่แล้วนะจะมาดูด้วยจีมาส่งพี่ชิมหรือว่าใช่ตาลีอ่ะทีนี้ตัวโจ้ตาตมยาดีค่ะทีนี้ไทยส่งมายาวแต่ด้วยจะมาดูด้วยจะมาเย่มีบารีนับปากาตุยเย่พี่ชิมหรือกูจีพี่มาวันเมียวันตาเลยสิบารี เงี้ยลิขิตตัวว่านาบ้าบ่เนาะพวกเงี้ยลิขิตเนี่ยเว้ยพวกว่านาบ้าก็ว่านาบ้าละแล้วไม่รู้เอาเงี้ยลิขิตตัวจะกู้อุโบสถเลยว่านาบ่ของเลยอยู่บ่เจ้าใจน่าสุดๆเสียชีวิตเป็นยังบ่เนาะยังงงไปดูเนี่ยไทยกันเลยว่ะเจ้าใจน่าสุดๆเสียชีวิตเป็นยังบ่เนาะยังงงไปดูเนี่ยไทยกันเลยว่ะ Happy birthday! No, since I like that designer, eh, what about no? The designer looks in looking at the, you when they know you're my people, ma, I change yada when they look look me, boy. I might just no, when I know you like that, when I know you looking, send it to me, just no pay me, boy. I just no, I send it to you, ma, just no. แต่นั่นนี่จักเหรอถ้าเรียกไอ้แม่ดีกว่าเด็กพี่ละไม่เลยไม่ใช่มาเอาเนาะอากูเลยไอ้แม่ลาดกันแล้วกูไม่ตีบูบ่ที่การเราอากูเดียวรู้ว่าแม่เนี่ยเนี่ยเซย์เซย์กันนะเขาเนี่ยกูสูงสูงเลยยามาลีพี่เอาดูอาพิเศษเนี่ยพอเนาะไอ้ก็เลยกูอยู่ในตรงนี้ก็มาเลยถ้าเรียกเราเดียร์ถ้าใครจะเนี่ยเราอากูเลยยังไม่มีชีวิตขาดจากกูสูงจริงเลยแล้วกูก็สูงแล้วนะสูงมีอะไรชีวิต อะไรเงี้ยนะเลยพี่น้องไปว่าเราเรื่องมันก็ยายเอาเงี้ยเนี่ยดีไซน์น่าจะว่าดีหรือเนี่ยแสดงไปว่าเลยมาได้ยังจุดอะไรกันบ้างเลยฉันรู้ว่าพี่สมเนี่ยอันนี้ทำเขาเดียวด้วยฉันรู้เลยไม่ดีเขาดีไซน์น่าจะไม่ดีฉันรู้เลยไม่ดีแสงเพื่อนมาส่งฉันรู้ว่าดีได้จ้ะเขาเดียวตาลีอย่างเงี้ยลีก็เดียววาดหน้าปาร์ได้ด้วยจะมาด้วยตีเลยกูว่ากูไม่ใจบีจูดาร์เนาะ
ကိုယ်လည်းအိမ်မက်မက်ခဲ့ခုတော့အိမ်မက်တွေပြည့်စုံသွားပါပြီရှင်မနက်ညောင်ဒီပွဲတော်ဖီလိုမီတိုမသိဘူးဆာပရိုက်ပေါ့ဖီလိုဘာမှမသိဘူးအမေလည်းမသိဘူးเนาะဒီလိုတွေစီစဉ်တာပြီးမှသူတို့ရောက်လာတယ်ဒီလိုကြီးလားဒီဆိုင်တော့စိတ်ကပါခေါ်ပြောင်းတယ်နော်ပြီးမှဆရာတော်ကရေးလိုက်ခါလာကိုယ်ကဝစီငယ်မလို့ကဲတုံးပါတပေါင်းပါဖြင့်စိတ်မပြေဖြစ်စေစိတ်နိုင်မသိဘူးဖြစ်စေ ပြန်မကျလို့မိတာရှိရင်အင်းရမရှင်မထားလာရှစ်ကလေးဦးချာတော်ရပြည်ရပါတယ်။ဟောငါတာလီယာဒီလိုလိုမျိုးလားဆိုပြီးတော့ဖီယိုမီတို့ညင်ကျင်တာ။ဒိုယင်းဆက်တာတော့ဘာလဲ။အမေပြည့်တဲ့ဆီအားလုံးညင်းတော့ကျမ်းမာကျမ်းမာ။မိတယ်ကအောင်ရင်ပြည့်တဲ့ဒီမှာချမ်းပါ။ဟော ဟာတာလီယာဒီလိုလိုမျိုးလားဆိုပြီးတော့ဖီယိုမီတို့ညင်နူးတော့ပဲညင်ကျင်တာ။အဲ့တော့ဒီမှာပေါ့။အဲ့တော့ဖီယိုဆိုစမောအဲ့တော့နော်။ဆိုတော့ဘာခင်ဆိုတဲ့တိုင်းဂျာမန်မာစတာစတိုင်ကိုဟိုက်ခဲ့ရဆိုးဆိုးကိုလည်းစိုက်တော့နော်။အာလာအာလာတော်ရဲ့။အဝေးတူတိုင်းနဲ့ဂျမားတို့ကဒီလိုပုံစံနဲ့ပြတ်တယ်။အခုအောင်မြင်လာပြီဆိုလို့ရှိရင်ကျွန်တော်ပို့ပြီးတော့ထိမ့်သိမ့်ရပါတယ်။ပို့
ไม่ใช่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 ไ
ตีบิ๊กอ่ะบ่เนาะอะเยกูอ่ะวานาบาวมิงลีผิดไปแล้วมาตัววานาบาตัวตีท่าได้แต่ว่าบ่เนาะทีหลังจี้ที่โหทีหลังไม่รู้กูอ่ะเนาะไม่ตีท่ากูโกซอดิโลเว้ยทีนี้หาเล่นเล่าอยู่เดียวน่ะเนาะอะกูอ่ะเลยยังโหว่าเราก็บ่ก็บ่เลยอะตู้อยู่อย่างก้าวเนาะบ่เนาะโกซอดิโลไม่ผิดได้อยู่เลยโกซออายอายซูซ่าอย่างมาตู้ซอยอืมญาติมาอยู่กันเนี่ยตัวซะไปแล้วมาโหตีท่าไล่ตาบ่เนาะตัวตัวไผ่ไปแล้วถั่วไปแล้วมาอะไรไม่
န်းလောက်တာ9နှစ်ပဲရှိပါသေးတယ်ဒါပေမဲ့ကျွန်တော်တို့စီနီယာဆရာကြီးနဲ့ဆရာကြီးနဲ့ရှင်းမယ်ဆိုကျွန်တော်အရန်ကိုတက်တာနုသေးတယ်ပြတာပြင်းရုပ်တရုပ်ဆိုရဲ့အရေးဆုံး9လိတ်တော်ပြရပါမယ်ကျွန်တော်ရုပ်ကဒီသမားလေးကပါတယ်ကျွန်တော်ကိုယ်ရင်ထောက်ထုတ်တဲ့အတွက်ကျွန်တော်ရုပ်ကအခုဆိုရင်36,000နဲ့9,000ပဲကျွန်တော်ယူပါတယ်ဒီရုပ်ကိုကျွန်တော်ရဲ့ကန်တရားလို့ပဲပြောရမယ်ပေါ့နော်ကန်တရားထက်ကိုမိဘနှစ်ပါးပေါ့ကျွန်တော်တည်တက်လို့ကျွန်တော်ဒီနေရာကိုရောက်တယ်ကျွန်တော်ဆရာသမားပေါ့ကျွန်တော်တည်တက်လို့ကျွန်တော်ဒီပညာရည်ဒီလိုမျိုးရရလို့ပဲထင်တယ်ပေါ့နော်အဲ့လိုမျိုးပညာရည်လည်းအများကြီးလည်းနိုင်ငံခြားကြီးတွေတက်လည်းမသင်ခဲ့ရဘူးတခါလေတပည့်တွေကိုကျွန်တော်ပြပြရငါဘဝမှာအတင်းတန်းချင်း9သိန်းပဲကုန်ခဲ့ဘူးလေငါဒီလိုနေရာကိုရအောင်ကြိုးစားခဲ့ရဆက်မှတ်တက်နိုင်နေသူကဒီဇိုင်နာမဖြစ်ရတော့ဘူးလားဖြစ်ရမယ်ကျွန်တော်တင်တဲ့ချင်းငါသိမ့်မဲ့ကုန်ခဲ့ဘူးလေပထမရကျွန်တော်ရဲ့လက်ဦးဆရာကဆမ်မမေးတော့ပါပြီးတော့ဆမ်မမီမီပေါ့အခုဒီဥစ္စာတွေဆိုလို့ရှိလို့ရှင်တော့ကျွန်တော်တို့ဆမ်မနမူနေအေးပေါ့ကျွန်တော်ဆမ်မနမူနေပါဆိုတင်တဲ့ချင်းနှစ်သိန်းနဲ့ကျွန်တော်ဆရာမသူ့သားလို့ဖြစ်ပြောသူအကုန်တင်ပေးတဲ့အပေါ်ပေါ့နော်ကျွန်တော်ကမှတင်တဲ့ချင်းငါသိမ့်မဲ့ကုန်ခဲ့ဘူးလေဒီလိုဘောက်နေရာရောက်ဖို့ပေါ့နိုင်ငံခြားမှလည်းမတင်ခဲ့ဘူးပါဟုတ်နိုင်ငံကျော်ဒီဇိုင်နာရေးစီလေကျွန်တော်တက်ချင်တာပေါ့ဒါပေမဲ့ကြိုးစားရင်ဘာမှမဆိုဖြစ်နိုင်တယ်ဆိုတာကိုကျွန်တော်ဒီဇိုင်နာဝါနာပါတဲ့သူတွေပြောချင်ပါတယ်သူကကိုယ်ကိုလိုပြောကွာတိလိုပြောမယ်ဆိုရင်သူလဲတပည့်ကောင်ဖြစ်မလားဆိုကိုယ်လဲဆရာကောင်ဖြစ်လာမှာမဟုတ်ပါဘူးအဲ့တော့ကျွန်တော်တပည့်တွေပညာတက်ဖို့အရေးပဲကျွန်တော်နံပါတ်1အလေးထားပါတယ်။အဲ့ဒါဆိုတပည့်တွေကကျွန်တော်တို့ရဲ့ကျေးဇူးရှင်တွေပါ။ကျွန်တော်ရဲ့ customer app တွေကကျွန်တော်ရဲ့ကျေးဇူးရှင်တွေပါ။
ော့ညီကောင်တော့ဟဲ့ပေါ့နော်အတွက်ဒီလူတွေအောင်မိမိနဲ့ပံ့ပိုးပေးတဲ့သူတွေရောအားလုံးရှိသမျှသူ့ရဲ့တပည့်သားချင်းတွေရောနော်မိတ်ဆွေကောင်းမိတ်ဆွေတစ်တွေရောအားလုံးကိုကျေးဇူးတင်ပါတယ်လို့